ဒီနေ့မြန်မာတက္ကသိုလ်2019ခုနှစ်တပေါင်းလ3လေးရက်ဌာနရတက္ကသိုလ်2019ခုနှစ်မတ်လ17ရက်နေ့ဌာနရဝန်ကြီးဌာနစကုနှစ်ခုနှစ်မတ်လ21ရက်နေ့ဌာနရဝန်ကြီးဌာနစကုနှစ်ခုနှစ်မတ်လ17ရက်နေ့ဌာနရဝန်ကြီးဌာနစကုနှစ်ခုနှစ်မတ်လ21ရက်နေ့ဌာနရဝန်ကြီးဌာနစကုနှစ်ခုနှစ်မတ်လ17ရက်နေ့ဌာနရဝန်ကြီးဌာနစကုနှစ်ခုနှစ်မတ်လ21ရက်နေ့ဌာနရဝန်ကြီးဌာနစကုနှစ်ခုနှစ်
ဖြိုနိုင်ဖလျက်ဖြိုဖို့မေးနေသူများအမှတ်နေတဲ့ဒီနေ့ဓမ္မပုဇာတရားတော်ကိုမိခင်ကြီးတော်ကျင့်ချက်အားအမှုထား၍သမိတော်သောရထွေမြေမမြတ်တချေမိသားစုကဓမ္မဒါနပြုပြီးတော့ယနေ့ယဝေမှတရားနာပေတတ်များဘုရားရဲ့တရားတော်များကိုနာကြားနိုင်ပါစေဆိုတဲ့သန္နမွန်နဲ့စေတနာနဲ့တရားဒီတရားပွဲကိုတော့တော်ရထွေးလို့ကျင်ပခြင်းဖြစ်ပါတယ်ဖြိုနိုင်ပါလျက်ဖြိုဖို့မေ့နေသူများတရားကိုပြီးခဲ့တဲ့လ20လောက်ကလ20နိနီလောက်ကလာနေစဲလောက်ဘုံဘုံဒီမှာပဲဒီစပုတိဓမ္မအောင်ဓမ္မပဲဟောချဟောထားခဲ့တယ်နာဘူးပြီးတဲ့လူတွေလည်းပဲနာဘူးပြီးပါပြီကျော်နိုင်ပါရဲ့နဲ့ပျော်ဖို့မေ့နေသူများမေ့တယ်ဆိုတဲ့စကားလုံးအရေးကြီးတယ်ကိုပျော်နိုင်တဲ့အနေထားမှာရှိနေတယ်ဆိုတာကိုမေ့နေတာမေ့တယ်ဆိုရင်မပြောနိုင်တော့ပြောစရာရှိမှန်းလဲသတိမရတော့မေ့တယ်ဆိုတဲ့စကားလုံးမေ့ယောယောဆိုတော့မေ့ယောတယ်မေ့ရင်ယောသွားတယ်ပျော်ရွှင်မှုတွေယော့သွားတယ်မေ့ရင်ယော့သွားတယ်ပျော်ရွှင်မှုတွေယော့တာမို့မေ့ရင်ဘဝတန်ဖိုးလည်းယော့သွားတယ်ဘာလဲယော့သွားတော့ဘဝတံဘိုးပါယော့သွားတယ်အစစရာယော့သွားတယ်ဒါကြောင့်တတိတလုံးနိုင်ရင်နိဗ္ဗာန်ပိုင်တယ်ဆိုတာတတိကမမေ့မယော့မမေ့ဘူးဆိုရင်ဘာတံဘိုးမှမယော့ဘူးလေပျော်ရှင်မှုလည်းမယော့ဘူးအခုငါကပစ္စည်းဥစ္စာဆိုရင်ဘုံတို့အခုခေတ်အနေနဲ့ဒီမှာလူတွေပိုင်ဆိုင်တဲ့ပစ္စည်းတွေပိုင်ဆိုင်တဲ့ဥစ္စာတွေရရှိတဲ့ပညာရေးအခွင့်အလမ်းတွေဒါတွေဟာပြီးခဲ့တဲ့နှစ်340 450နှစ်တရာလောက်ကနေစာရင်ဘုံတို့ခေတ်ကအများကြီးတိုးတက်တယ်အများကြီးအခွင့်အလမ်းတွေရှိတယ် option တွေအများကြီးရှိတယ်ဘုံတို့ရဲ့ဆရာကြီးတွေလက်ထက်တော်အောင်ဆိုရင်တိုက်တို့မှာဆိုရင်လည်းပဲမဟာဝိဇ္ဇာမဟာသေပံလောက်ဆိုရင်အဲ့ဒါအမြင့်ဆုံးပဲအခုခေတ်ကြတော့ PhD တွေပေါ်လို့ PhD တောင်မှပဲအများကြီးရွေးနိုင်စရာရှိတယ်ဒါပညာရေးလောကနဲ့ရင်းနှီးလို့ဘုံကဒါလေးပြောပြတာဒီနေ့ဓမ္မဒါနအလှရှင်တော့သောတာထွေးရလည်းပဲဒါပညာရေးနဲ့ရင်းနှီးတဲ့ပုဂ္ဂိုလ်ပညာရေးနဲ့ပဲဓမ္မနေတဲ့ပုဂ္ဂိုလ်ဆိုတာခါလေးစိတ်ထဲမှာတရိယာလို့ဒီနေ့ညအမတ်နှစ်ကပျော်ရွှင်နိုင်ပါရဲ့နဲ့ပျော်နိုင်ပါနဲ့ပျော်ဖို့မေ့နေသူများအမတ်နှစ်ကမဟောခင်မှာဒီနံပါတ်၁ကိုအကျဉ်းချုပ်ပြချင်တယ်နံပါတ်၁ကမုဒိတာအကြောင်းဟောတာမုဒိတာဆိုတာကမိမိမှာရှိတဲ့ပစ္စည်းဥစ္စာမိမိမှာရှိတဲ့ဂုဏ်သိမ်မိမိမှာရှိတဲ့တငယ်ချင်းအပေါင်းအသင်း
มิมิมาชีเดะข้าวมุนเนจามาเยมิมิมาชีเดะมิทาสุมิมิเดไรเนียมาชีเดะทีเนมุไอ้ที่ชีเดะไอ้ยาเรกูมันไม่เป็นเนี่ยตั้งบูทาระชีดาวูเมียนตะอ๋องใส่กูเลเจนทาวิโดมุดีดาพิจารณาอันที่ปมังฮารอดูเดียชีนี่เดี๋ยวส่วนใหญ่ละเทมาชีบิเซนนั่นเองปอบดันดันพิจารณาเองเลยลูก you take it for granted ปอบดันดันพิจารณาละเทมาไม่ชีดีเดียวหรอกอธิญจีบิโดไอ้ยันโลจีไอ้ยันยาจีไอ้ยันจูซาจูซาบิโดละเทยาวตัวยาวลาบีส่วนยังมาจากเข็มแม่ตัวห้องตัวเลยห้องเด็ดติดเดสุรากาตุกาอเมียนเนปัตตาอัติจุนเนปัตตาแต่โชกาห้องลีกาวเนี่ยแต่โชจารมหโภห้องยังเจจินเนี่ยไอ้เดี๋ยวดาริยาattitude อเมียนะปะตะละก็เปลูเมียนะไอ้ที่อเมียนก็เลยเป็นขันษาหมู่ emotional habit ขันษาสึกขันษาหมู่อัจจ์ emotional habit เนี่ยปะตะละไอ้ที่โหลสึกแท้มาชื่อแหละเล็ดแท้มาชื่อแหละกงเทียนที่สิโอซายาทูทานันดระอะไรดีกว่ามุดีดามาเพียรไหนแต่โบมาทานเนี่ย appreciate มาเล่าไหนด้วยอันนี้ทำอยู่ยาวเองสิกาโอ้บอลงอันนี้เนี่ยพี่โอยาเองกูจึงขานี่เลยมากูได้กูช่วยเลยเด้มาตัวเองผิดแต่ค่ะถ้าจูซากูได้นายจะค่ะถ้าช่วยพี่อยู่คุกเลี้ยดเสร็จแล้วเอาพี่นี่จานพี่เสร็จแล้วเอาบีนอะไรกันเพราะว่าพี่ส่งน้องมาเสร็จแล้วเอาเนี่ยเอาบีอยู่ไม่มีจูซาแก่เลยฮะไม่มีเอาเงินทานเลยฮะไอ้ละพี่อันดูบีโร่มุดีจานพี่แต่หามอยู่มันเล่าไปเนี่ยละแท้มาไม่ชี้เดียร์แต่ก็ตุ้ดจริงยาไอ้ที่เราเสกกันส่งเนี่ยไอ้นั่นเนี่ยเสร็จแล้วก็ไปเด็ดพิเศษมุกไม่ยากพอพิลุไม่ยากแล้วเสร็จแล้วก็ไม่ทารุมีมีเอวิริยาก็ไม่ทารุมีมีเอจูซามุกก็ไม่ทารุสุยมีอุโมงค์นมารีเอท้าวพังมุกอาเบมุกไม่ทารุไม่ทารุเรื่องจำมุลุที่เสร็จแล้วเนี่ยปัจเจเดพิเศษมุรีบ้าวไม่ยากแล้วไอ้ที่หาวูสกลงตะลงแท้เนี่ยจริงชมไหมส่วนยังปานหลุดจาเราอัติสุขาเดอัติปิสโยสุดูได้จาวูอัติสุดาชีดาวจ้ะนัตติส่วนยังไม่ชีอัติส่วนยังชีสุขาสุดาก้าพิโอชินชีเดอไอ้ยาวูไอ้จาวจูบิโรเซฟพิโอชินเออจะชินจนนายเนี่ยจะพบไม่ในตัวเนี่ยแต่อะมันนับเตยจริงชอบไปอาทิตย์ดูกะสีดาสีเดียร์สีเดียร์ฮาริโอมีมีบัวมาสีเดียร์ก้าวที่ก้าวมุ่งเนี่ยฮาริเออฮาริโอเปลี่ยนตัวไปตามพุทธาเสฉันดาวกูหาโก้เทรนนิ่งเล่าอยู่เด็ดเจมส์จะไปทีนี้จ้าเราอัติทุกข์ในวิโรจน์น่าดูน่าทุกข์ดูคุณที่ทุกข์ก็เราบอกะทุกข์ดูก่อนเลยบอกะสุดแล้วต้องอยู่นะสิ่งใดที่สิ่งกูต้องอยู่ในนิยามะสิ่งฉันทำมุสิ่งเอาลุกอธิทุกข์สุดาคาตัว possession กุบจูระ
possession ဒီပိုင်ဆိုင်မှုဘောဂဒုက္ခဆိုတာကတော့သူ့ကိုတကယ်အသုံးပြုတဲ့အချိန်ဒီ utilize လုပ်တဲ့အချိန်အဲ့ဒီအနေဖြစ်ပေါ်လာတယ်ဖြစ်ပေါ်လာတယ်စိတ်ချမ်းသာမှုဒီနေ့ညအမှန်နံပါတ်1အနေနဲ့ဒါလေးရှင်းပြပစ္စည်းဥစ္စာတွေတော့အသုံးပြုတဲ့အခါမှာပျော်ဖို့မေ့နေတယ်။ကာလမကောင်းရင်complain လုပ်မဲ့လူတွေအပြစ်တင်မဲ့လူတွေတော့အများကြီးပဲ။ကာလကောင်းလို့အိမ်ကနေပြီးတော့ရုံးကိုအချိန်တိုးလွင်နဲ့ရောက်သွားရင်အဲ့ဒီအချိန်မှာကျေးဇူးတင်ဖို့တတိယတဲ့လူကနေသွားတယ်လန်းကောင်းကိုအသုံးပြုတယ်ဒါပေမဲ့လန်းကောင်းအသုံးပြုနေတယ်ဆိုတာကိုသတိမရဘူးစားစရာခမင်းမရှိရင်စားခြင်းနဲ့စားစာဒါမှမဟုတ်စားခြင်းနဲ့စားစာမစားရရင်ညီညွတ်မဲ့လူတွေတော့အများကြီးစားခြင်းနဲ့အရာကိုစားရလို့စားတဲ့အချိန်မှာအဲ့ဒီစိတ်အဲ့ဒီဒီစားရတဲ့စိတ်ချမ်းစားရတဲ့အတွက်ကြောင့်မလို့စိတ်ချမ်းသာမှုဖြစ်မဲ့လူကနည်းတယ်။ပမာဏတော့ပဲစားလိုက်တဲ့ဘိုက်ပြောင်းစားလိုက်တဲ့တခါတော့ကျတော့ရုံးမှာအလုတ်မှာစိတ်ကအလုတ်ကိုလှုပ်ထဲကိုရောက်နေတယ်။ခမင်းစားတာကတတုတ်စားလိုက်တယ်။ပစက်ကကောင်းကောင်းမဝါဘူး။သူ့ရဲ့ဒါဝန်သူကြည်အောင်မလုပ်ဘူး။ပစက်ကဒီသာခိုးတဲ့ခါကျတော့ဘိုက်ထဲရောက်သွားရင်အစာအိမ်ကပို့ပြီးတော့လှုပ်လှုပ်ရတယ်အဲ့ဒီလိုထမင်းစားတာမျိုးကိုစိတ်တပေတံပညာ psychology နဲ့ဘုံဘုံကဒါ subconscious mind နဲ့ထမင်းစားတယ်လို့ဆိုချင် subconscious mind ပမာလို့မသိစိတ်မသိစိတ်မသိစိတ်ဆိုတာကမသိစိတ်ကလူကဟိုထမင်းစားတယ်ဆိုရင်အလုတ်တိုင်းလုတ်တိုင်းဟင်းရဲ့အရာသာထမင်းရာသာအဲ့ဒါသူမခံစားရအပြစ်ကမခံစားရဘာဖြစ်လို့လဲဆိုအာယုံကတခြားရောက်နေအာယုံကတခြားရောက်စိတ်ကတခြားရောက်စိတ်ကအလုတ်စီရောက်ရောက်မယ်မရောက်ရင်လည်းတစ်ခါပဲပစံကတော့ဝါနေတယ်လက်က iPhone ကိုကြည့်နေတယ် Facebook ကြည့်နေတယ်စားလို့မဖြစ်ဘူးလားဖြစ်တာပေါ့အကျင့်ရှိနေတယ်လေစားတဲ့အကျင့်ရှိနေအဲ့ဒီကဘို habit လို့ခေါ်တယ်အကျင့်နဲ့ပဲစားသွားတာအကျင့်နဲ့ပဲဝါသွားတာအကျင့်နဲ့ပဲမျိုးသွားတာအစာကြည့်အောင်ပါးစပ်ကဝါသလားမဝါဘူးဘာဖြစ်လို့မဝါတော့ဆိုတော့မသိစိတ်လွန်မိုးနေတာဟုတ်မသိစိတ်နဲ့စားနေတာဟုတ်မသိစိတ်နဲ့စားနေခရီးတွေဝေးလိုက်တာအရင်တော့တစ်ခါတည်းညီးကြအခုဘုံဘုံတို့မော်တော်ကားတွေပေါ်လာနှစ်ပေါင်းတရာကျော်ကျော်ပဲရှိသေးတယ်တရားကြောကြောလေးပဲရှိသေးတယ်။ဗုဒ္ဓသာနာ2600ကျော်။နှစ်2400ကျော်လောက်ကသံဃာတော်သာနာပြုယဟန်တော်များဒီလိုပဲခြေချင်းသွားပြီးတော့ခြေချင်းနဲ့ဒီလိုဟိုအဝေးကိုသွားပြီးသာနာပြုကြတယ်။ဘုန်းရဲ့ဆရာတော်တစ်ပါးခြေဆုရှင်ဆရာတော်တစ်ပါးထောင်ကြီးရနေပြီးတော့မိုင်းအဲဂျေဒီပဲရှမ်းပြည်နယ်တောင်မှာဂျေဒီပဲတရားသွားဟောတယ်ဆရာတော်ကနဝကမ္မမကိုင်းဘူးဘာမှပါမတဲ့လမ်းလျှောက်တော့အဲဒီတော့ထောင်ကြီးနေလမ်းလျှောက်တော့ပင်လုံးကနေလမ်းလျှောက်ပင်လုံးမှာစာချနေတဲ့အချိန်လမ်းလျှောက်ပြီးတော့
ဒီရောက်တဲ့နေရာမှာရောက်တဲ့ရွာတွေမှာနာအဲ့ရအဲ့ရွာတွေကလူတွေလည်းပဲဆုံးကပ်ခွင့်ရတယ်တရားနာခွင့်ရတယ်ပေါ့ခြေတီရောက်ပြီးတော့တရားဟောပြီးပြန်ခံနေကြတော့တကံတယောက်ကဆရာတော်မဟုတ်တာဒီမှာကားတွေရှိတယ်တဲ့လိုင်းကားရှိတယ်ပေါ့နော်အရင်တော့ဟိုတုန်းကတော့ကြစ်ကားတွေပေါ့ရှမ်းပြည်တောင်ပေါ်လမ်းမှာသုံးတဲ့ကားတွေကြစ်ကားတွေမျိုးတစ်မျိုးစဉ်ကြစ်ကားနှစ်စီးသုံးစီးပဲရှိတယ်အခုလိုမျိုးမဟုတ်အလောက်ပဲရှိတယ်အဲ့ကဲဘုံတို့ငယ်တုန်းကဘုံရဲ့ဇာတိလဲချမျိုးစဉ်ကြစ်ကား၄စီးပဲရှိအနည်းဆုံးပင်လုံမျိုးလာဖို့အတွက်26မိုင်ကြီးအကြစ်ကားကိုစောင့်ရတာဟိုနှစ်တဝက်လောက်စောင့်ရတယ်တခါတခါကျတော့နေ့တိုင်းမထွက်ဘူးထွက်ပြီဆိုရင်လည်းအကြစ်ကားလေးကိုလူ10ယောက်လောက်စီးရတယ်အဲ့ဒါနဲ့တခါတယောက်ကဆရာတော်ကြီးကိုဆရာတော်တပည့်တော်လမ်းစိတ်လှူပြန်စေဆိုပြီးတော့ဝတ္ထုအစိတ်လှူတာလေအဲ့ခက်ကအစိတ်ဆိုတော့အများကြီးပေါ့လမ်းစိတ်ကတော့ဟို9ချက်6ချက်လောက်ကုန်မယ်ထင်ပါတယ်အဲ့ဒါကဆရာတော်လည်းအဲ့ဒီဝတ္ထုလေးနဲ့စောင့်နေပါဘူးကားစောင့်နောက်တရက်လည်းမထွက်သေးဘူးနောက်တရက်လည်းမထွက်ဘူးနောက်တရက်လည်းမထွက်ဘူးလမ်းလျှောက်မယ်ဆိုရင်တော့ရောက်ပြီပင်လုံကိုပြန်ရောက်ပြီကားဒီအဲ့ဒီ25ချက်ကိုအားကိုးပြီးတော့မလျှောက်တဲ့အတွက်ကြောင့်မလို့မရောက်ဘူးအဲ့ဒါနဲ့ဆရာတော်က25ချက်ရေးတဲ့နင်ကြောင့်ငါခီးဖိနေတာတဲ့အဲ့ဒီ25ချက်ကိုဒီဒုတ်လေးနဲ့ညှက်ပြီးတော့လမ်းဘေးမှာစားတယ် tight to you စေအဲ့ဒါနဲ့ဆရာတော်ကလမ်းလျှောက်တယ်ပင်လုံရောက်သည့်အထိကားတစ်စီးမှမလာဘူးဆရာတော်ပြောတယ်အဲ့ဒီ25ချက်တန်း25 5ချက်ကြောင့်ငါခီး3ရက်နောက်ကျတယ်နောက်ပြီးတော့လမ်းမှလည်းပဲတကယ်လို့ကားစီးခဲ့ရတယ်ဆိုရင်လမ်းမှရှိတဲ့ရွာတွေသူတို့ကုသိုလ်လုပ်ခွင့်မရဘူးပေါ့သူတို့ဒါနပြုခွင့်လည်းရမှာမဟုတ်ဘူးအဲ့တော့ဘုန်းတော်ကအရင်ပေါ်များတဲ့ခါကျတော့ကားဆိုရင်ထားเสียရတော့မရှိတော့ဘူးလမ်းကလည်းအရန်ကျတယ်အရန်ကျတယ်ခရီးဆိုရင်လည်းပဲလွယ်လွယ်ကူကူနဲ့ရောက်တယ်ဒီနေ့ဒီမှာတရားဟောနောက်နေ့မှန်လေးမှာတရားဟောလို့ရတယ်မနက်ပိုင်းရန်ကုန်မှာတရားဟောပြီးတော့ညနေပိုင်းမှန်လေးမှာတရားဟောလို့ရတယ်ဒီလိုပေါင်းများတဲ့ခက်ကြီးမှာဘုံတော့စိတ်ညစ်စရာမရှိရှိအောင်ရှာတယ်ရှိပြီးသားပို့ပြီးတော့အာကောင်းအောင်လုပ်တယ်အာကောင်းအောင်ဒါကဘယ်ကနေလာတော့ဆိုတော့ဘုံတို့မှာအကျင့်နှစ်ခုပျောက်နေလို့အကျင့်တစ်ခုကတော့ပြောနိုင်ပါရဲ့နဲ့မပြောဖို့မေ့နေသူများအမှတ်တက်ထမှာပါပြီးသားမိမိရှိတဲ့ပစ္စည်းရှိတဲ့ဂုံရှိတဲ့အသိဉာဏ်ရှိတဲ့တငယ်ချင်းအပေါင်းအသင်းဈာမရေအဲ့ဒါတွေကိုရှိမှန်ဂယုမဆိုင်ပဲနဲ့မေ့တာအဲ့ဒါတစ်ချက်ဒီနေ့ဟောတဲ့ဟာဒါကဒုတိယချက်အတုံးပြူတဲ့နေရာမှာတိစိတ်နဲ့တရားစကားနဲ့ပြောရင်တော့တတိနဲ့ပေါ့အမှတ်တတိနဲ့ဆိုက်ကောလော်ဂျီနဲ့ပြောရင်တော့တိစိတ်နဲ့တိစိတ်နဲ့စာရမျိုးတိစိတ်နဲ့ဝတ္ထာမျိုးအဲ့ဒီလိုမလုပ်လို့ဒါကြောင့်ဒါလေးအကျင့်လွတ်ပြန်မယ်ဘောကဒုက္ခထမင်းစားတဲ့အချိန်မှာဒီအာရအကြောင်းဘုံဘုံဟောထားတာလည်းရှိပါတယ်စင်ဘူးမှာဟောထားတာလည်းရှိတယ်တောင်ကြီးမှာဟောထားတာလည်းရှိတယ်အလင်းသင်လို့ထက်ထက်ပြောတာလည်းရှိတယ်အရေးကြီးလို့ဒီနေ့ညလည်းထပ်ပြောအောင်ထမင်းစားတဲ့အခါမှာ
ญาติพี่เยยินจริงหมู่ใดเห็นขวัญเทียมยาเห็นขวัญเทียมยาเห็นขวัญเทียมยาในคาจาโร divided attention สุดาเองเลยหรอ divided attention อายุงาทุยนี่เห็นขวัญต้องขวัญสวยนะแต่ขวัญกูนั่นในลิเบนี่จีผู้ใจแต่ขวัญกูผู้บุรุษไหนล่ะชอบขวัญสวยเออไปดูขวัญเยอะยานทานเนี่ยไปพี่ต่อมาเราไม่ติดหรอกยานเออจังสงสารไอ้ขามายังหันโรดีสงสารไอ้ขามอำนาจตรีเนี่ยสาบูสุดาเจียมเอาสุนทรลูกทุลูกเจียมเอาเสกตรงเสียตรงเสียงานเจียมเอาว่าเออลูกว่าพี่เรียกมาอยู่ชาติส่วนใหญ่ไอ้ที่ว่าเนี่ยได้ใช่ไหมอิโมชันที่โผล่มาเนี่ยมีงวยได้ใช่ที่เลยโผล่มาได้แต่โชคเห็นเนี่ยโอ้ปูพื้นใจถามอยู่เลยใจได้ใช่อยู่เลยโผล่มาได้แต่โชคเห็นเนี่ยโอ้ปูนายพี่แต่โชคเห็นเนี่ยโอ้ติดมาสาเรื่องวิตามินจะอันนั้นจะดูไปทำให้ตัวเห็นเนี่ยก็ปูพื้นใจทำอยู่ดีพี่พี่ว่าเนี่ยไอ้ที่เราดูมีโปลาร์เนี่ยไอ้ที่ดูกูกว่าเช่นเช่นติดที่ดูนี่พี่เสกกะที่มันติเสกะ running commentary คอมเมนต์ไปนี่พี่มันติเสกะที่หาใจแต่ไม่ใจบุไอ้ที่ลูกมันติเสียไอ้ผิวหมู่บุกว่าเช่นเช่นสวยสวยดีดีลักษณะแรกไงเช่นเช่นติสีเด็กว่าเช่นเช่นตุ้ยสีตุ้ยสีเนี่ยขนาดเราติเสียเนี่ยสาเนี่ยสุดเลยติเสียเลยเนี่ยตัวกูจีไรแล้วขันไปเลยจีไรกางสูงมวยผ่านไปตัวกูจีไรจีไรเองไอ้ดิมาตีเสกันเลยโอ้ทเวทเวลาเลยไอ้ดิไอ้เจงกะจาลาเราตัวอันเอตัวเลยตีเสกันไหนกว่าเลยบ่มาตีเสกุทินียามาโมหะลุจำเพียงเพียงปัจจัยมีรูปโยมเองส่วนนี้ไอ้ดิโมหะกันเลยพิบโอลาเลย reaction โมหะกันเลยพิบโอลาเลยthe running commentary ดูกูตีเส้นเนี่ยตีเส้นเนี่ยไล่ไปดูตีเรื่องขาจารุมาตีเรื่องอวิชาในบิดูเต็งคาราคุมกุโรคุเอริมาเนี่ยปริศาธรรมบัณฑ์ลมมาพิจารณาออกมาตัวอาเนตวาเรกูอวิชาอาเนตวาเรอาวิสาอาเนยเต็งคาระอาเนรีอาสาดาวดคู่กูยิงเว่ยเดทีนี้สาเรสาดาวมันแนบเส้นแล้วว่ามาสาในเราเนี่ยทำยิ่งลู่ดิพี่เนี่ยจ้าระถ้าพาจังพี่ถ้ารู้สูตรมันตีเด็กเสกันในวิโรรูแอคเลวได้หาเลยรูแอคเลวได้เจนเดย์ไอ้ที่เจนเดย์ก็กูเอาเทนวิโรตัวตัวใหญ่เลยนะถ้าจังแต่ย่าไทยเนี่ยข้ามมา observe but don't believe ไอ้ที่มันตีเสกันในวิโรเปียวเปียวหลานเลย commanding ตัวกูobserve lok ba de chi do chi ba tri le ne chi ba da ba mae tru ko twa ba lo ma yong ne twa ba lo ma yong ne ma ti sai ka pyo da a na twa ba lo ma yong ne ti sai pyo da ka cha ma yong ma ti lo pong san myo ne tu ko ma yong ba ne tu nau ko ma lai ba ne tu ko จิ๋วแม่จี้พี่တော့
ဒီစားနေမြဲပြန်ပြီးတော့စားတယ်စားတဲ့အချိန်မှာစားတာကမူလအာယုအဲ့တော့ပြန်ပြီးတော့စားတယ်ဆက်ပြီးတော့စားတယ်ဆိုတော့နောက်ပိုင်းကျတော့မတိစိတ်ခံနေလာတဲ့အဲ့ဒီအကျင့်တွေကသူကသူအာနေသွားတယ်တိတဲ့စိတ်ဆိုတဲ့အတိလေအဲ့ဒီတိစိတ်ကနေပြီးတော့ဒီအကျင့်ကို transform လုပ်လိုက်တယ်ဒီဟင်းအစ်တွေကိုပဲလိုက်ရှာနေတာဒီစိတ်လှုပ်ရှားမှု excitement ကိုပဲလိုက်ရှာနေတာဒီအစားအသောက်ထဲမှာ excitement လိုက်ရှာနေတဲ့အကျင့်အဲ့ဒီအကျင့်ကမသိစိတ်ထဲမှာကြီးထွားတယ်ဆိုတော့မသိစိတ်ထဲမှာအခြေခံတယ်ဆိုတော့ဒီနေရာမှာမသိစိတ်လှုပ်တိုင်းသိစိတ်ကလိုက်ပြီးတော့တည်တယ်မသိစိတ်ကအရှုခံအာယုံတိစိတ်ကရှုတဲ့တတိရှုတဲ့စိတ်အာကတော့နည်းနည်းဒီဝိပဿနာနဲ့ရှင်းပြီးတော့ပြောလိုက်တယ်ဆိုက်ကောလော်ဂျီနည်းနည်းပြောမယ်ဆိုရင်တော့မတိစိတ်ပေါ်လာတိုင်းတိစိတ်နဲ့သွားပြီးတော့ transform လုပ်လိုက်ပါတိစိတ်ဖြစ်အောင် transform လုပ်တယ်ပြုပြင်ပြောင်းလဲလိုက်တယ်အဲ့လိုတိစိတ်ကအဲ့လိုအဲ့ဒီလိုနဲ့တိစိတ်ကများများလာတဖြည်းဖြည်းများလာတယ်သူအာကောင်းလာတယ်အာကောင်းလာတဲ့တိစိတ်ကိုတတိဘိုးလို့ခေါ်တယ်ဘာဘိုးလို့ခေါ်တော့တတိဘိုးလို့ခေါ်တယ်ဘိုးဆိုတာအာကောင်းတာနော်ဘလာတဲ့အင်္ဂလိပ်လို power တတိကြတော့ mindfulness the power of mindfulness the power of awareness တတိဆိုတဲ့အင်အားအဲ့ဒီအင်အားနဲ့မတိစိတ်ကမွေးမြူထားတဲ့ဒီ negative အကျင့်တွေ negative habit တွေအဲ့ဒါတွေကိုပြန်ပြီးတော့ပြုပြင်လိုက်တာအဲ့ဒီလိုပြုပြင်နိုင်တယ်ဆိုပြီးတော့မြတ်စွာဘုရားကလမ်းညွှန်ပြထားတယ်ဒါကြောင့်ယဟန်တော်တွေတိလရှင်ဆရာလေးတွေဆုံးဖုံးမယ်ဆိုရင်ပြစ္ဆဝခဏဆင်ခြင်ပြီးတော့ဖုံးပါတဲ့အတိလေးနဲ့ဖုံးပါအတိစိတ်နဲ့ဖုံးပါလို့ပြောတယ်မတိစိတ်ကိုလွဲမထားနဲ့ဘလောက်အရေးကြီးတဲ့အစားအသောက်ကိုနေစဉ်စားတော့နေတာအဲ့ဒါမတိစိတ်ကိုသွားလွဲမထားနဲ့စားလိုက်လို့ခန္ဓာကိုမနေ့ကစားလို့ဒီနေ့အထိနေနိုင်တယ်ဒီနေ့စားလို့မနေ့ပြန်ပြီးအသက်ရှင်အောင်မယ်ဒီလိုအသက်ရှင်လို့ဒီလိုတရားတွေဟောနိုင်တယ်တရားတွေနားနိုင်တယ်အလုပ်တွေလုပ်နိုင်တယ်လူအကျိုးလောကအကျိုးရရွာအကျိုးသေပိုးနိုင်တယ်ထမင်းတလို့ရဲ့ကျေးဇူးမနေဘူးအဲ့ဒီတော့ဒါကစားတော့တာလေးနဲ့ဥပမာပြောတာပေးထားတာ။ဥပမာပေးထားတာ။ဒီလိုတိစိတ်နဲ့စားတဲ့အကျင့်ရသွားပြီဆိုရင်စားတဲ့အရာသာတိတယ်တဲ့။စားအရာသာရှိတယ်ပေါ့။အရာသာခံစားပြီးတော့စားတယ်တချို့ကြတော့အရသာခံပြီးတော့စားရင်တဏှာဖြစ်တယ်ရသတဏှာဖြစ်တယ်ဒီလိုတည်းစားတဲ့နေရာမှာမြတ်စွာဘုရားကပဏိတဘောဇနမုံမြတ်တဲ့ဘောဇင်ဆိုပြီးတော့တခါတည်းဆုံးကပ်ရင်မြတ်စွာဘုရားအဲ့ဒါလေးအဲမိတ်လေးရှိတယ်ပဏိတဘောဇနဖုံးပေးတဲ့ဆုံးကိုချီးမွမ်းတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီဆုံးကသူအရာသာရှိတယ်ပေါ့ဒီညားမှာအရာသာကိုတတ်မှတ်တာမဟုတ်ဘူးအရာသာတတ်မှတ်တာအရာသာတတ်မှတ်တာကဒီနေ့စားတာတော့ခါလေ
พระมาสุมีเช่นเนี่ยสาระทำให้น่าวในจรวดที่เห็นมาสานเราเห็นเจ้ามาเอร่าจะมาตัวรักแบบนั้นนะ behavior ของจีนเอร่ามาตัวแบบนั้นจ้ะตมุลเดียติสานเทมาปาริปโนบวิกานันดีรากาตาหากาตาตัตระปินันดีนี่ต้องเช่ที่นี่เราพาลีลีแน่แน่เทียบเนี่ยมาดูพี่อมสวยเนาะขณะตู้กูตู้ทัศน์ที่รีพิทเราได้อจินไอ้ดาวดนาลูกอาสาต่ออติสาจินเนี่ยไล่ชาเดสายาเดเสร็จลูกชาวมุพิเดถ้าเป็นแม่ไอ้ที่เสร็จลูกชาวมุกะอาจารย์มาดีบุสาบีเองแต่ถ้าเราสาบีอเมียสุนทรถ้าเราสาบียิ้มหวยก่อนยิ้มหวยก่อนสาเนี่ยเฉยมาหรอที่นิดแต่เด็กสิพี่ปอเลยแต่ที่นันทีเราการทางกันนิดแต่เด็กสิปอเลยนิดแต่เด็กสิท่านเอรินนิดแต่เด็กสิเลยก็อาจารย์ไม่ดีได้ขนาดนั้นไอ้เนตมุกุสวยพี่รอไอ้เนตมุกุไล่ชาคนยาไล่ชาดินยาไล่ชาดัตระบินันดินดิโลเองาอยากต้องเช็คคราจาริสติกต้องเช็คพี่สาวในขนาดมาอภิวมุดคู่กุฏนาลูกคนตมุริยาลูกคนสานี่ได้ใช่ไหมดิชูมีเนี่ยยาทำชูมีเนี่ยยาทำมันตีอยู่เนี่ยตัวรัตตนาพิจิมาพิจิตรูดูเพี้ยตีสิ่งเนี่ยตัดที่เดียร์เนี่ยสาเรสุยตุตนาพิจิมาพิจิตรยาตาเราตีเดยยาตาชูมีเนี่ยยาตาเก่าเนี่ยสุราตีอะไรติพี่พี่เลยสาบิโลอะไรติสิกะเอริยาตาโอทับิโลสาเชนเนสเอริทับิโลสาเชนเนทับิโลมีอะไรเนสิกุเลเปติสิเลเนไลบิโลติไลถ้าสาเชนไม่ยาลุชาลุไม่ยาลุเสพจัดเสียงเสพจัดด้วยเลยไอ้ที่ลูกเสพจัดมีอะไรนะเสพจัดมีอะไรนะเสพจัดไอ้นั่นเรื่องที่สิ่งเนี่ยไล่จิตไล่จิตไอ้ที่มีอะไรนะเสพจัดเรียกตัวแบนิลาสมติเสกันนิลาสติเสกจูมุกุติเสกเนี่ยไล่จิตติเสกเนี่ยไล่จิตไอ้ลูกไล่จิตได้ขนาดไหนติเสกที่อาการบ้างติเสกที่อาการไอ้ลูกติเสกที่อาการบ้างเรื่องราตาเดนาราที่พิจิตรเนก่อนอาสาทอกกองในสาเดอยาตาเลยตีเดอากูดูเลยไม่ผิดทีนี้เป็นพี่ผมไม่สนดูขาพิเศษเดฮับบิทที่จริงจำมาท้าวบอกที่ชูจารุที่อาสาทอกดูคู่กูจำไม่ผิดหรอกสาเดหุกบ่มากงวาเรกงวาซะเอริยะไส้กะตั้วไปแล้วซวยเนชางะละซวยเนซวยเนတော့ตู้ရဲ့အဖြစ်ကိုမမြင်တော့တချို့ဆိုရင်ဟင်းချုံမုတ်နော်အချုံမုတ်ချုံမုတ်ကြိုက်တယ်ရှားကအချုံမုတ်ရဲ့အရာသာကြိုက်သွားတဲ့ခါကျတော့အချုံမုတ်ရဲ့အန္တရာယ်မသိတော့ชาก็ซีเยยาตาตุ่ยได้ขนาดจ้ะรอตีตาซีเยยาตาซวยตัวได้ขนาดจ้ะรอซีแมะๆซาเองตุ่ยโจฤเป็ดตะเดคอเลสเตอรอลฤเมะตะเดซีฤเมะตะเดไอ้ห่าฤไอ้อันเดฤไม่ตีรอไอ้ห่าจ้ะไม่ตีสิทธิ์เนซาเองไม่ตีสิทธิ์ก็นี่ลาเดอัจเจเนซาเองโกเยตัวเนี่ยลิตัวอัฐะตัวออกตัวเนี่ย
ကိုယ့်ရဲ့သေးတွင်းကိုတူးနေသလိုပဲဆိုပြီးတော့ဒီကမ္မထမ်းဆရာတော်တပါးကရေးထားတယ် We are digging a grave with our teeth ဘာဖြစ်လို့လဲဆိုမသိစိတ်နဲ့လုပ်တယ်ဒါကြောင့်စားတဲ့အချိန်မှာစားလို့ဖြစ်ပေါ်လာတဲ့စိတ်ဒီပျော်ရွှင်မှုရအောင်ဆိုရင်သိစိတ်ကိုအားပေးရမယ်မသိစိတ်ကိုလိုက်လိုက်ပြီးတော့သိရမယ်ဒီအဲ့ဒီလိုလိုက်သိရဆိုရင်စားတဲ့အချိန်မှာဖြစ်ပေါ်လာတဲ့ emotion တွေကိုလိုက်သိရင်ခန္ဓာကိုယ်အတွက်ဘလောက်ထိစမ်းမရေကောင်းတော့ဆိုတာဒါဖုံဖုံသတင်းစာအင်္ဂလန်သတင်းစာလေးနဲ့ပုံမှန်ဒီမှာတက်သိပြခြင်းဒါကတော့သိပ္ပံပညာရှင်တွေThat the times that time magazine na January 30 Monday အဲ့ဒီနေ့တင်းစားပုံမုံဒီကြားထဲမှာအင်္ဂလန်ဆဲလောက်ပြန်သွားပြီးတော့ဒီအဲ့နေ့မှာခဒင်းကိုပြန်လာဒီမြန်မာပြည်ကိုပြန်လာလေးပုံမှာဖတ်ခဲ့တဲ့တင်းစားလေးဒါလေးတွေ့ဒါဘသူ့ကိုအင်တာဗျူးလုပ်တာဒါ book review ပါစာအုပ်တအုပ်ကို review လုပ်တာဒီစာအုပ်ကဒီ telomere effect telomere ဆိုတဲ့ဒီလူတွေရဲ့သွေးထဲမှာ cell တွေရှိတယ်အဲ cell တွေအဆုံးမှာအဲ့ဒါကို telomere ခေါ်တယ်အဲ့ telomere ကတချို့ဆိုရင်အဲလွယ်လွယ်ကူကူနဲ့သူကတူသွားတယ်တချို့ကြတော့မတူသူအကြိုက်သူအတိုင်းသူရှိနေတယ်ပေါ့ဒီစာအုပ်ကိုရေးတာကတော့ Professor Elizabeth Blackburn ဆိုတာစေပညာနဲ့ပတ်သက်ပြီးတော့2009ခုနှစ်မှာ Nobel ဆုရထားတဲ့ဆရာမကြီးအခုမှသူ့ရဲ့စာအုပ်တာမန်လူတွေဖတ်နိုင်အောင်သူပြန်ပြီးတော့ထုတ်ထားတယ်။အဲ့ဒီထက်ကောင်းတဲ့ချက်တစ်ခုကတော့ဒီကောင်းစီရဲ့ The New Science of Aging ဒီမိုးအိုးအောင်လူတွေအိုးတာဟိုမိုးခက်မြက်မြက်မအိုးအောင်မအိုးတာနှေးအောင်ဘယ်လိုလုပ်မှာတော့အကြာကြီးပြိုနုအောင်ဘယ်လိုနေမှာတော့အဲ့သူတွေနားလုပ်တယ်ဒီတိုင်းမှာ lifestyle မိမိဘဝနေထိုင်ပုံဘယ်လိုနေတယ်ဘယ်လိုစားတယ်ဘယ်လိုအိပ်ယာဝင်တယ်ဘယ်ချိန်ထတယ်အဲ့ဒါတွေကစသူကအကျိုးသက်မှုရှိတယ်တဲ့။အိုလွယ်တယ်ဆိုတဲ့နေရာဒါမှမဟုတ်ဟိုအသက်ကြီးပြီးဒီနှုတ်ပြူနေတော့ရှိသေးတယ်။နောက်တစ်ခုက health and fitness အဲ့ဒါကတော့အားကစား။နောက်တစ်ခုက dietအစာအသောက်နောက်ဆုံးတစ်ခုက mind ဒါကတော့စိတ်နေသဘောထားဒီထဲမှာဒီစိတ်နေသဘောထားသူထုတ်ပြထားတဲ့ခုနှစ်ခုထဲမှာနံပါတ်3ဘုံပြောပြခြင်းတာ be self aware counselor be self aware ကိုပြန်ပြီးတော့တတိပြုမိအောင်လုပ်ပါဒီတိုင်းမှာသူရှင်းပြတာက understanding why you feel the emotion you do is a powerful antidote to telomere harmful stress စိတ်ခံစားမှု emotion ဖြစ်ပေါ်လာပြီဆိုရင်ဒီစိတ်ခံစားမှုဟာဘာစိတ်ခံစားမှုလို့ဒီဟာကမနာလိုလို့ဖြစ်တာလားဒီဟာကအားငယ်လို့အားငယ်တဲ့စိတ်လားအားငယ်တဲ့စိတ်ခံစားမှုလားဒါကစိတ်ထဲမှာမလုံမချုံ insecure ဖြစ်တဲ့စိတ်ခံစားမှုလားဒီဟာကဒေါသစိတ်လား irritation လိုလိုနေနဲ့စိတ်တူလို့တတ်တဲ့အလေးချင်းလားအဲ့ဒါမျိုးတွေကိုဖြစ်တိုင်းကိုယ့်အကူပြန်ပြီးတော့တည်နေတဲ့အသည့်
ဒီနေရာမြင်ပြောမစင်ဒီ emotional intelligence ဆို EI ပေါ့ emotional intelligence ရှိတယ်ဘုံမုံတို့ရဲ့ဝိပဿနာစကားနဲ့ပြောရင်တော့စိတ်ဓာတ်ဥပဒနာအတိညာရှိတယ်ပေါ့စိတ်ထဲမှာဘာဖြစ်တယ်ဆိုတာလေးကိုจิตတိုင်းจิตတိုင်းအများစုလိုက်ပြီးတော့သိအဲ့ဒီလိုသိရင်နဲ့ဖြစ်ပေါ်လာတဲ့စိတ်ဖြစ်စီမှု stress ကအကြိုက်မနေဘူးအကြိုက်မနေဘူးဆိုရင်အဲ့ဒီ cell ရဲ့အဆုံးမှရှိတဲ့ telomere ကိုသူသွားပြီးတော့ under မဖြစ်စေဘူး chronic stress chronic stress ရှိတဲ့ပုဂ္ဂိုလ်ဒီနာတာဒီဒီရေရှိစိတ်ဖြစ်စီမှုရှိတဲ့ပုဂ္ဂိုလ်ယုံမှာဖြစ်ခဲ့တဲ့စိတ်ဖြစ်စီမှုအိမ်ရောက်သည်ထိတည်လာတယ်။နှက်ပြန်ယုံပြန်သွားတော့ပြန်ယူသွားအိမ်ပြန်လာတခါတည်းပြန်ယူလာအိတ်ထဲမှာကြည့်နေဘာမှမရှိတာအိတ်ကလေးနေဘာအိတ်ထဲမှာဘာရှိနေအောင်ဆိုတော့နာတာရှိစိတ်ဖြစ်စီမှု chronic stress ရှိအဲ့ဒီလိုအမျိုးရှိရဲဆိုရင်ဒီဘုံတို့ရဲ့ telomere ဒီ cell ကအသက်တူတယ်တဲ့အဲ့ telomere အသက်တူအဲ့ဒီ telomere အသက်တူတယ်ဆိုရင်လူကဒီအိုးလွယ်တယ်ပေါ့ဒီလိုရိုးစကားနဲ့ပြန်အိုးလွယ်တယ်နောက်ပါလို့တော့ဆိုတော့နောက်တစ်ခု lifestyle ဆိုတဲ့နေရာမှာ keep calm တဲ့စိတ်ကို easy ထားတတ်အောင်ပြဿနာနဲ့တွေ့တဲ့အခါမှာ easy ထားတတ်အောင် persistent anxiety where your body remains in a state of high alert shortens telomeres high alertစိတ်တက်တို့နှစ်မှာဘုံဘုံအရေးပေါ်ဌာနအကြောင်းအရေးပေါ်ဌာနနဲ့အရေးပေါ်စိတ်ထဲအတ္တီအရေးပေါ် emotion ပေါ်စိတ်ခံစားမှုအကြောင်းဟောထားတာရှိတယ်အဓိကတော့ဒီစိတ်ဖြစ်စီမှု stress ဖြစ်ပြီးဆိုရင်လူတွေရဲ့စိတ်ခံစားမှုကသူ negative ဘက်ကိုရောင်းသွားတယ် andre ဆိုပြီးတော့သူကမြင်တာအဲဒီစိတ်ဖြစ်စီးမှုကိုသူ andre လို့မြင်တယ် andre လို့မြင်ပြီးတော့ survival instinct အဲဒီ instinct ကထွက်လာပြီးဒီ fight and flight fight ရန်ဖြစ်ရင်ဖြစ်မယ်အဲဒီပြဿနာနဲ့ပြန်ပြီးတော့ရန်ဖြစ်ရင်ဖြစ်မယ်ရန်မဖြစ်ရင်လည်းထွက်ပြေးမယ်ထွက်ပြေးတဲ့လူတွေကဒီရှိတဲ့ပြဿနာကို suppress လုပ်တာမျိုးဖုံးဖိထားတာမျိုးအဲ့ဒါမျိုးတွေလို့အဲကြောင့် fight and flight it is survival instinct ထဲကိုရောက်သွားတာဒီနာတာရှိစိတ်ဖြစ်စီမှုရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒီအရေးပေါ်ခန္ဓာကိုယ်ရဲ့အရေးပေါ်ဘုံနာရဲ့အရေးပေါ်စိတ်ခံစားမှုအရေးပေါ်နေထားတဲ့ကိုရောက်သွားပြီးတော့ရှိသမျှအင်အားသူပို့သုံးတယ်ဒီတိုင်းနေတာတော့မှဘဝတွေအုတ်နောက်ကဒီခန္ဓာကိုယ်တစ်ခုလုံးရဲ့နေရာခိုင်နှုန်းတော့ပဲအလေးချိန်ရှိတဲ့အုတ်နောက်ကခန္ဓာကိုယ်တစ်ခုလုံးရဲ့25ရာခိုင်နှုန်းအင်အားကိုသူသုံးနေတာဒါကတော့လူဖြစ်ရခြင်းရဲ့ဟိုဆိုးကျိုးလို့ပြောရမှာပေါ့ဒိဋ္ဌံတွေကတလောက်ထိအုံနောက်မကြီးရခါကျတော့တို့ရဲ့တို့ရဲ့အုံနောက်ကတလောက်ထိအင်အားမသုံးဘူး energy သိပ်မသုံးရအောင်လူတွေကြတော့ဒိဋ္ဌံတွေထဲအုံနောက်ပို့ပြီးတော့ကြီးတယ်လေအသိပံပညာမှာ revolution နဲ့အားလုံးတည်တဲ့အတိုင်းသိပံပညာအနေနဲ့ပြောရဆိုရင် revolution သုံးခုတစ်ခုက cognitive revolution ဒီအတွေးနဲ့စိတ်နဲ့ပတ်သက်တဲ့ဟာတွေtrace အနေနဲ့ပို့ပြီးတော့ကွ
ว่าช้าด้วยพงด้วยที่รู้ผู้ที่เส้นที่เส้นที่เส้นปกติเนี่ยมาลาเลยปกติตัวเดียวลาเลย cognitive evolution ดุริยางค์เราที่ agricultural evolution ดูดีพิจิกริยาเอตองจุดแทนบิดอไซพิวตัดเด evolution นอกจากเรา scientific revolution พวกนั้นที่พิจารณาในปางตัวเลียเบียนจอเราที่เราอะคุเลชิเชนทีบอนที่ evolution ที่ชอบมาตุ้มยานเนี่ยปูบิดอทุสันนะเราพวกนั้นเอลูดาอะคุเลชิชินเอลูดาเยรูซาเล็มก็ปาโมคัตเตียวก็สาวโตยีดาเลยออสเวิร์ดแตกสุดถั่วไปเซเบียนซะละอติปัญญาမျက်မှားတဲ့လူသားပေါ့လူသားတွေ6မျိုးစု6စုလောက်ရှိတယ်လို့သူပြောတယ်ဒါတော့အသေးပံပညာကအများစုယူဆထားတယ်လက်ခံထားတယ်အဲ6ခုမျိုးထဲမှာဘုံတို့အခုလက်ရှိရှိနေတဲ့2မျိုးပဲကျန်တယ်အရှေ့အာဖရိကနေစတင်ခဲ့တယ်လို့သူတို့ကတော့ပြောကြတော့ဘယ်လိုပဲပြောပြောသူတို့ပြောတဲ့ဟာဒီသဘောတူတာသဘောမတူတာအပါဒါတခုကတော့တခုထင်ရှားတာတော့လူတွေကအုံနောက်ပို့ပြီးတော့ဒိဋ္ဌိစံတဲ့အုံနောက်ပို့ပြီးတော့ကြီးတယ် size နဲ့လည်းပို့ကြီးတယ်အသုံးပြုတာလည်းပဲပို့ပြီးတော့ sophisticated ဖြစ်တယ်ဖြစ်တဲ့ခံကြတော့ဘုံဘုံတော့ဒီစိတ်ဖြစ်စည်းမှု stress ဖြစ်ပြီးဆိုရင်အဲ့ဒီဟာကိုချက်ချင်းချက်ချင်းချမထားနိုင်ဘူးချက်ချင်းမလွတ်နိုင်ဘူးလက်ကိုမလုံနိုင်တွေးဆန်နေကြတော့လုံနိုင်တယ်သူတို့ကဟိုတွေးဒီတွေးအဲ့ဒါလို့အဲ့လိုတွေးတာမျိုးမရှိဘူးအန်ဒရယ်နဲ့တကယ်တွေးတဲ့ခါကျမှအဲ့ဒီအန်ဒရယ်ကိုသူတို့ကရင်ဆိုင်တယ်အဲ့ဒီအန်ဒရယ်နဲ့မတွေ့ခင်မှာမိုးမပြူပြူခဲ့တော့ဆိုတော့အတွေ့မျိုးတွေးဆန်နေမှာမရှိဘူးလူသားတွေမှာပဲရှိတယ်အဲ့ဒီမိုးမပြိုပြိုခဲ့တော့ဆိုတော့အတွေးမျိုးနဲ့အစိုးရင်မှုမျိုးနဲ့ဘုံတို့လုံနေကြတာရှိတယ်စိတ်ဖြစ်စီမှု stress ကတော့ chronic ဖြစ်သွားတယ်နာတာရှိဖြစ်သွားတယ်အဲ့ဒီနာတာရှိဖြစ်သွားရင် high alert ဆိုတာကအမြဲတမ်းသတိဝိရိယမြောက်များစွာနဲ့အရေးပေါ်အနေထားမှာဒီအနောက်ကဘလုံးလုံးနေတဲ့အခြေအနေမျိုးကိုပြောတာ high alert ဖြစ်နေတယ် teach yourself to respond to pressure calmly ဒီ PR တွေနဲ့တွေ့တဲ့အလုံးမှာ PR တွေနဲ့တွေ့တဲ့အခါအလုံးများလာတဲ့အခါအဲ့လိုခါမျိုးမှာစိတ်ကိုတည်ငြိမ်အောင်တည်ငြိမ်ငြိမ်နဲ့အဲ့ဒီပြဿနာတို့ကင်တွယ်နိုင်အောင်လေ့ကျင့်ထားပါတဲ့ဥပမာအခုအလုပ်ဒီအလုပ်တစ်ခုရောက်လာတယ်ဒီအလုပ်ကအရင်အရေးကြီးတယ်ပြောရင်ကဲနောက်6လကြာရင်ဒီပြဿနာကဒီအခုလက်ရှိဒီအလုပ်လောက်မဲ့အလုပ်ကဘလောက်ထိအရေးပါမှာတော့နောက်ထပ်6လမဟုတ်ရင်နောက်တစ်နှစ်ကြာကြာရင်ဒီအလုပ်ဘလောက်ထိအရေးကြီးမှာတော့တဘောအဖြစ်ဘုံတို့ဒီအခုအစင်ဒီအဝတ်စားဆိုတော့အစင်တစ်ခုထွက်လာတယ်သူများတွေဝတ်ကြတယ်ကိုယ်လည်းအရန်ဝတ်ခြင်းတာ urgent ဖြစ်လာ urgent ဖြစ်လာအရေးပေါ်လို့ဖြစ်လာဒါမဲ့ဒီအရေးပေါ်ဖြစ်တဲ့ဟာဒီ urgent ဖြစ်တဲ့ဟာကသူကတကယ် important ဖြစ်ရလားတကယ်အရေးကြီးရလားအဲ့ဒါကိုအချိန်နဲ့တိုင်းတာကြည့်ပါလေနောက်6လကြာရင်ဒီအစင်သူဆက်ပြီးတော့ popular ဖြစ်အောင်မလားနောက်တစ်နှစ်ကြာရင်အခုလူတိုင်းလိုချင်နေတဲ့ဒီအစင်မဝတ်ရင်ဘယ်လိုဖြစ်မှာတော့ငါမဝတ်ရင်ဘယ်လိုငါမစင်ရင်ဘယ်လိုဖြစ်မှာtime distancing technique လို့ခေါ်တယ်အချိန်ကိုဆွဲပြီးတော့တွေးကြည့်ရအောင်တချို့ဟာတွေတော့ပေါ်ပင်တယ်လေပေါ်ပင်တယ်
iPhone อ่ะ iPhone อ่ะไปยาวนี่วี number เปล่ายาวนี่วีSamsung อ่ะไปยาวนี่วี iPad อ่ะไปยาวนี่วีไอ้ล่ะดิโปลาไหนโปลาไหนอัตเตกกันจินน่ะดิอัตเตกกันจินอะห้องอ่ะตกลงไม่ย่ารออะห้องตกลงย่านี่รออะยังหลูจินน่ะไอ้เราเอจินဖြစ်တယ်လို့ခေါ်တယ် Facebook ပေါ်မှာတခါတည်းပေါ်လာတဲ့သတင်းတွေလေးတခါတည်း friend လောက်ထားတဲ့ဒေါ်ကြာဝင်လာလဲဒေါ်ကြာဝင်လာဟုတ်တယ်အဲ့ဒါတွေကိုကြည့်ဖို့အဲ့ဒါတွေကို comment လုပ်ဖို့အဲ့ဒါတွေကို like တွားပြီးတော့နှိပ်ဖို့အရန် urgent ဖြစ်တယ်ဒါပေမဲ့တကယ်အရေးကြီးသလား important ဖြစ်သလားအင်္ဂလိပ်စကား urgent နဲ့ important နဲ့မတူ important ကဘယ်ချိန်ပဲရောက်ရအခုဖြစ်ဖြစ်နောက်ဖြစ်သူကအရေးပါနေတာကဲဒီအဝတ်စားလေးမဝေးရရင်နောင်6လဘယ်လိုနေမှာတော့နောင်6လအချိန်ဒီအဝတ်စားပေါ်ပြလာဖြစ်အောင်မလား2019ထုတ်တဲ့ကားစီးခြင်းနဲ့စင်ဟုတ်တယ်အရန်စီးခြင်းနဲ့ဒါကသူကအစ်စ်ဒါမှလူချင်းကြီးမှာဒီတိုင်းဆိုရင်နောက်ထပ်12လလောက်အချိန်လေးဆွဲပြီးတော့ကြည့်လိုက်မှန်းပြီးတော့ကြည့်လိုက်2018ကြာရင်ဒီ2019မော်ဒယ်ကဘာဖြစ်သွားမလဲ2019ရတဲ့ခါကျတော့ဘာဖြစ်သွားမလဲပူတော့ဟောင်းသွားသေးတယ်ဒါကြောင့်မြတ်စွာဘုရားကဆုံးစားခါမြေမှာရဟန်းတွေပြိစားခဏဆင်းချင်းခိုင်းတာစားတဲ့အစာအာဟာရစားတဲ့ရည်ရွယ်ချက်သင်္ကန်းဝတ်တဲ့အခါမှာလည်းပဲတွေးခိုင်းတယ်ဆင်ခြင်ခိုင်းတယ်ဒါသင်္ကန်းဝတ်တဲ့ရည်ရွယ်ချက်အဲ့ဒီရည်ရွယ်ချက်ဒါအရေးကြီးတာတဲ့ဉာဏ်နဲ့ဟာကတော့သူအပုတ်လေးပေါ့အပုတ်လေးအဲ့ဒီအပုတ်လေးကိုကိုအပုတ်ရဲ့နောက်ကိုကိုမလိုက်ဘူး essential ဖြစ်တဲ့ကိစ္စအရေးကြီးတဲ့ကိစ္စအဲ့ဒီကိစ္စတွေနဲ့ပဲကိုကနေတယ်ဆိုရင်ဘယ်လောက်ထိစိတ်ဖြည့်ဆည်းမှုမရှိဘူးစိတ်ဖြည့်ဆည်းမှုတိတ်မရှိရင်ဆယ်ဝထဲမှာရှိတဲ့ထယ်လိုမီးယားကလည်းပဲအသက်ရှိတယ်အသက်ရှိရင်လူကနှုတ်တယ်လူနှုတ်တယ်ဒါကြောင့်ဒီနေ့တရားနာပိဋကများနှုတ်ခြင်းနဲ့ဆိုရင်ဘာလုပ်ရမှာလို့နှုတ်ခြင်းနဲ့ဆိုရင်စိတ်ကိုအေးစေးစေးထားတယ်ပဲပြဿနာနဲ့တွေ့လည်းပဲစိတ်အေးစေးထားတယ်အကျင့်လုပ်ပေးရတယ်တဲ့နော်နောက်တစ်ခုက don't internalize the bad stuff မကောင်းတာတွေနဲ့မကောင်းတာတွေကြားတဲ့အခါမကောင်းတာတွေနဲ့တွေ့တဲ့အခါဒီ negative အတွေ့အကြုံတွေနဲ့တွေ့တဲ့အခါအဲ့ဒီ negative အတွေ့အကြုံတွေစိတ်ထဲမှာအမြဲတမ်းကြံမနေရအောင်ဘယ်လိုလုပ်မှာတော့ဒါဖြစ်ဒီနေရာမှာသူကလန်တဲ့နဲ့ क्वे သွားပြီခဏနေတော့ကပြောတာကမိမိမှာရှိတဲ့ပစ္စည်းရှိတဲ့အကောင်ကောင်းတဲ့ဒီပစ္စည်းတွေဘဝမှာကောင်းတဲ့အရာတွေတငယ်ချင်းတွေပတ်ဝန်းကျင်တွေအဲ့ဒါတွေကိုအသုံးပြုတဲ့အခါမှာသူတို့ကိုတတိလေးနဲ့အတုံးပြုရင်သိစိတ်နဲ့ထွေပြင်းသိစိတ်နဲ့အတုံးပြုရင် appreciate လုပ်မယ် appreciate လုပ်နိုင်တယ်မုဒိတာဖြစ်တယ်ပထမတရားတစ်ပုဒ်ဒီအကြောင်းပျော်နိုင်ရင်နဲ့ပျော်ဖို့မေ့နေသူများအဲ့ဟာကရှိတာကိုတွေးတာရှိတာကိုပြန်တွေးပြီးတော့မုဒိတာဖြစ်တာပီတိဖြစ်တာအခုကကြတော့အတုံးပြုတာရှိတဲ့ဟာကိုအတုံးပြုလိုက်တကယ်ဆိုရင်ဘီရိုထဲမှာအဖို့စားတွေအများကြီးပဲဟန်ဘက်တွေလည်းအများကြီးပဲဖဏတ်တွေလည်းအများကြီးပဲဟုတ်တယ်ရှိတာကိုကြည့်ပြီးတော့စိတ်ဒီပီတိဖြစ်စိတ်ပျော်ရွှင်အောင်လုပ်တဲ့အကျင့်မရှိတော့သူတို့ကိုလည်းပဲရှိမှမသိတော့ရှိမှမသိတော့သူတို့လည်းမသုံးတော့မတုံးတဲ့ခါကျတော့သုံးနာနေပြီးတော့အတုံးမြူလာနေရလာတဲ့စိတ်ပျော်ရွှင်မှု
ย่านายบายเนี่ยไม่ย่าบุถ้าเปลี่ยวพวกเปลี่ยวนายบายเนี่ยเปลี่ยวพวกไม่เนี่ยตุญญาตะชุบพงเนี่ยตะชุบอะไรมองเอี่ยงตัวไอ้หมอตรีฐานจิless so handbag เนี่ยไปแต่แม้ตัวอะไร handbag ตัวเวรสิ่งที่มันไม่ใช่เดียวสูบไปเลยอยู่ซะได้ไม่ใช่เดียวสูบไปอยู่ซะได้บางทีเราไม่ใช่เดียวอยู่ซะนั่นสิ่งนี้ได้หาดีเนี่ย emotional connection ไม่ใช่สิ่งขันซ้ำมุกที่ที่เสียด้วยมุกไม่ใช่ตู้จังขนาดนั้นมาดูได้ขนาดจารอตู้ขนาดนั้นจีบีรถดัมโบมาทาร์ได้ขนาดจารอตู้เนี่ยเสร็จแล้วมุมไม่ใช่หรอกไอ้นั่นมาเราตู้ท่าท่าเลยปีรูเนี่ยท่าท่าเลยตู้เปล่าตัวเนี่ยขันจะมาเสียเสียละตู้สีนี่เลยสวยเนาะเสียเปล่าเฉยมุมไม่เป็นไงไอ้ลูกนี่ทำยุบเจ้าท่านที่เวรท่าเนี่ยดีแฮนด์แบกเนี่ยทุกข์ไปบุเปล่าตัวไอ้ตัวเสียเสียมาโอ้เสียเด็กคนนั่นคือตู้สีนี่เลยสวยกว่าชิมาตรีมัธามิบุตรีเลมัธามิบุโอ้โหตู้เสียนี่เป็นเสียช่างทำมูลไม่ยากตู้กูไปสร้างชาวาตู้กูไปเนียบียาตู้ไปเนียบียาไอ้ที่แฮนด์แบกเลยดิตะคู่ตะคู่เนาะดิตะชัวร์สิ่งที่ที่มีจังเลยอัตราเร็วเลยมีจังเลยอัตราเร็วตัวอัตราเร็วลดทาร์ดเลยไอ้รู้สิ่งที่พี่ซีโอซังกูอัตตงจูเดนียมาตีสิ่งเนี่ยตีเดียเนี่ยอัตตงจูยังเจ้าชิมูเรอมยายทวลามัยลูกเจ้าชนะที่เนี่ยอดีกันถ้าพี่มาใจเด็บพี่ซีเนี่ยด้วยยังมาใจเด็บสกาจายายังมาใจเด็บคอมเมนต์ยายังFacebook ผมมาทุกอย่างมาเก้าหน้าวันนี้เรายี่สิบไปเรื่อยๆมาเรื่อยๆมาเอริฮาวุโรโอ้งที่ตรีบิดแห่งอุปยันตัวบิดโอมาใจบุษย์มาใจบุรุษติเส้นยังได้ส่วนเส้นยังได้รุษติไอ้ที่เส้นยึดหางเลยก็ personalize มาเลยก็ไอ้เท่างามเท่าที่ลูก Facebook บอกมามาใจเด็กคอมเมนต์ยานเลยก็เดียวเท่าไหร่หมดยังไงไปเชียร์ยานราคาเลยมาผมไอจีเด็กได้บิโรไม่จีบสิวยามาลูได้ไม่จีบสิวแต่ขนาดตัวจีก้าวหน้าเลยลูกได้สิตาดูตาดูจะช่วยตาดูในใจไม่ขอตะชั่วตาดูตะคุตะเจ๋งไม่ขอเลยตะชั่วเราต้องเจ๋งพี่เอาขอไม่ใจผู้สื่อเนาะเฉยเฉยคอมเมนต์ไปเลยไอ้ละกูเดียวแท้มหัศจรรย์น้าตะคุกะไอ้ดิมาเก้าเนี่ยคอมเมนต์เนี่ยเยอะเลยลูกตู้บ้าจังเยอะนะเนาะพี่เอาลูกเยอะนะตู้มาใส่ดอกข้าวยำนี่ลูกเยอะนะบ้าจังเยอะเสียทุกข์ยาวในลุยีด่าตุยเสียแท้มาปูเล่าในลุยีด่าตุยปูเล่าหมู่ตัวพ้นทุกข์เลยตอนนี้อันเป็นพิวมาส่วน crying for help เองเลยลุพิวอกูนียาพูดเลยตัวงูนี่ด่าปูซานี่ด่าว่า crying for help ตุเสียแล้วกูเสียแล้วเป็นแต่ไม่จิตเด็ดตู้จิตเด็ดโอ้ที่ลุดดอกขายาวนี่เลย he is crying for help กูนี่เป็นบาสบีรอตู้ปูซานี่ละไอ้ที่ลุดจิตเด็ดบีรอตู้ก็ยุ่งหน้าปวาไลเองตู้พูดเรื่อง negative comment กูกูลาบีรอที่อยู่มั้งล่ะมาที่รอบูไอ้ที่ลุด negative comment ส่วน number two negative comment ชนิดบีนั่นเป็นนี่กูเสกอะไรเขาชี้วิโรเสกแท้มาไม่จีมันนับเช่นนี้บี
ဲ့ဒါလေးလိုက်ပြီးတော့သိလိုက်ဒါကိုကြတော့သတိပဋ္ဌာန်လို့ခေါ်တယ် mindfulness ဒါမှမဟုတ် emotional intelligence ခေါ်တယ်နောက်တစ်ဆင့်ကြတော့အဲ့ဒီသတိပေါ်မှာအခြေခံပြီးတော့ဂယုဏနဲ့စိတ်ကိုဂယုဏဘက်ကိုစိတ်ကိုဥတည်တယ် you orientate your mind towards compassion you direct your attention towards compassion ဒီမကောင်းပြောတဲ့လူရဲ့စိတ်ထဲမှာရှိတဲ့နာကျင်မှုကိုနာကျင်မှု pain အဲ့နာကျင်မှုကိုတွေးပြီးတော့နာကျင်မှုကိုစဉ်းစားပြီးတော့သူ့ကိုဂယုဏပွားမယ်အဲ့လိုဂယုဏပွားရဲဆိုရင်နံပါတ်1 psychology ရဒီမိမိရဲ့ negative emotion ကိုမိမိကဖုံးဖိထားရမရောက်သူ့ကိုဂရင်တွေ့တယ်မှန်မှန်ကန်ကန်ဂရင်တွေ့တယ်မင်္ဂန်နဲ့အမြင်သမာဓိဋ္ဌိ right attitude နဲ့ gain တွေ့တယ် gain တွေ့တဲ့အမှုလို့ဒီ negative emotion ကအတွင်းမှာသူ internalize မဖြစ်တော့အတွင်းမှာမနေတော့မသိစိတ်ထဲမှာသွားပြီးတော့ခိုအောင်မနေတော့မသိစိတ်ထဲမှာခိုအောင်မနေတော့ဘုံစမ်းကြည့်တယ်ဘုံအလောက်အထိမလုံနိုင်သေးပါဘူးစမ်းကြည့်တယ်လုံနိုင်တဲ့အချိန်လုံနိုင်တယ်မလုံနိုင်တဲ့အချိန်မလုံနိုင်တယ်အမေပြီးခဲ့တဲ့လေးလကစင်ကာပူမှာထော်လဲပြီးတော့ချစ်ထောက်တဲ့စတီထဲဖို့ခွဲစိတ်ခံနေဝင်တဲ့ခါမှာမေ့စေပေးတာပုံမှန်ကအကောင်းနေတွေ့တယ်စင်ကာပူမြို့စင်ကာပူနိုင်ငံရဲ့ဒီမောင်အဲလစ်ဘတ်ဆေးကိုအဲ့မှာဘုံမောင်ကဒီအယိုးဆရာဝန်ကြီး6ယောက်အဲတိုင်ပင်နေပေါ့ခွဲတဲ့မခွဲတဲ့9ယောက်ကခွဲခိုင်းတယ်1ယောက်ကမခွဲနဲ့ဆိုတော့ဘုံမောင်ညာရလိုက်ပြီးတော့ခွဲလိုက်တယ်ခွဲမယ်ဆိုတဲ့ခါကျတော့ဘုံမောင်ကအော်ငါဒီလိုလိုအပ်တဲ့ချိန်မှာတလောက်ကျွမ်းကျင်တဲ့ဆရာဝန်တွေအဆင်သင့်ရှိတယ်ဒီလိုကျွမ်းကျင်မှုရှိအောင်အများကြီးတင်းနှန်းနဲ့တက်ခဲ့ရတယ် training လုပ်ရတယ်ဘမုံခွဲပေးတဲ့ဆရာဝန်လေးကအသက်40လောက်ပဲရှိသေးတယ်လက်ထောက်ပါမောက်ခံစင်ကာပူမှာဘွဲ့ရပြီးတော့စင်ကာပူမှာဒီအယိုးနဲ့ပတ်သက်ပြီးသူ specialize လုပ်တယ်နောက်ဂျာမနီနိုင်ငံမှာနာမည်ကြီးဘာဂူတယောက်စီမှာသွားပြီးတော့တင်းနှန်းတက်တယ်နောက်အမေရိကန်မှာနောက်ထပ်သွားတက်ပြီးတော့ဘွဲ့ထပ်ယူတယ်ဘုံဘုံလိုအပ်တဲ့ချိန်မှာဒီဆရာဝန်လည်းအိုက်မှာရှိအဲ့ဒါကြီးကြည့်ပြီးတော့ဘုံဘုံကမုဒိတာဖြစ်နေရှိတာဟုတ်နောက်တစ်ခုကျတော့သူတယောက်နဲ့မကဘူးမိစေးဆရာဝန်သူလည်းပဲရှိတယ်သူလည်းလာပြီးစကားပြောတယ်နောက်ပြီးတော့ဒီ nurse တွေသူနာပြုတ်တယ်လိုအပ်တဲ့ကျွမ်းကျင်မှုတွေလူနာတယောက်လိုတဲ့လိုအပ်တဲ့ချိန်မှာရှိနေအောင်သူတို့ကလက်ကျင့်တာနောက်ပြီးတော့ဈေးဝင်ကြီးခွဲခန်းနဲ့ဝင်သွားတဲ့အခါကျတော့ပစ္စည်းတွေလည်းအဲ့ပစ္စည်းတွေကိုတီထွင်လာတဲ့အင်ဂျင်နီယာတွေအဲ့ဒါကြီးကြည့်ပြီးတော့ငါတို့ဒီနေရာမှာလိုအပ်တဲ့ပစ္စည်းတွေအားလုံးကိုဒီအင်ဂျင်နီယာတွေကတီထွင်ထားတယ်အဲ့လိုကြည့်ပြီးတော့ဘုံကစိတ်ထဲမှာကျေးဇူးတင်နေတာ I feel very grateful to all of them အဲ့ဒီမုဒိတာစိတ်နဲ့ဘုံကသမေးစေမေးစေအောင်မမေ့မျောပါဘူးအဲ့ဒါခွဲလိုက်တယ်ပြီးသွားတယ်ဒီ observation ခန်းမှာဘုံဘုံကို45မိနစ်လောက်ထားတယ်နည်းနည်းပြန်ပြီးသတိရလာတဲ့ခါကျတော့အခန်းထဲကိုပြန်ပို့ပေးတယ်ပေါ့အခန်းထဲပြန်ရောက်တဲ့ခါကျတော့အဲ့ချိန်မှာဘုံဘုံသတိပို့ပြီးတော့ရလာတော့ဘုံမစောင့်နေတဲ့ခါကျတော့ဘုံဘုံနိုင်လာဖျားဆို obviously နားတာပေါ့ဘုံဘုံပြန်ဖြေနောက်အဲ့ဒီအချိန်မှာအခန်းထဲပြန်ရောက်ပြီဆိုတော့ဘုံဘုံကဟိုသတိမရတရားပဲရှိသေးတယ်။လာပို့တဲ့လူတွေကိုဘုံဘုံကခွဲခန်းထဲကိုပြန်ခေါ်သွားပါသူတို့ပြော Take me back to the operation theater အဲ့တော့သူကရှင်ပြဘာဖြစ်လို့တော့ဆရာဝန်တွေကို thank you မပြောရသေးဘူးဘုံဘုံအဲ့ဒီအချိန်မှာသတိကောင်းမရသေးဘူးမရတရားပဲအပြန်နိုးလာတာ
มุทิตาเซนจันโนลาเลยพงศ์โสเจนาก็รอมติเสกูเลยไปเทรนลุลุยาเลยเลจินเปลุยาเลยขยุนานเนี่ยเลจินเปลุยาเลยมุทิตาเนี่ยเลจินเปลุยาเลยทีเดียวไปกาชีเดลูรีกาซีเดกูกาโอกูตัดเมาเนคาคาเมซีเมชีเดลูรีภาษากาตัดซีเดคาเจ้าตัดซีเดคาทุกอย่างเลี้ยงตัดซีเดคาอะไรก็ขามโยมา appreciation เล่าหนังโปมุดีดาปวานหนังโปมุดีดาปวานในเนสโยมอัตโตมพิวดาในวิโรยาชีลาเรศฉันนามุนี่อะไรมายาไหนเนี่ยอวุสาติเตงังพ่อหมอไม่เช่าดับอายาวเนี่ยมาสู้ดับดูพ่อหมอคุกเข่งกันมันเลิกดับดูพ่อหนุกุยเลี้ยงมาส่วนพ่อหนุเสารโรจีช่วยจินตานาไปเสารวิญญาณช่วยเสารวิญญาณสายงานนี่เช่าดับเตงงานนี่สู้ดับเตงงานนี่เสารวิญญาณมั่วปุ๊บชาวมาไปสู้เลยไปเนี่ยเข้าเนี่ยสู้เลยพ่อหนูไอ้ตรงมาสู้ไปยังเลยเสียรอยยันในส่วนเนี่ยเต็งงานเขาเนี่ยไอ้อะไรวะน้าไปยังรู้ convenience มั้งอันรวยใจล้านสายงานเนี่ยจะการเวรรู้ได้เต็งงานที่รู้ไปไอ้รู้ที่อีเป็นเนี่ยในวิโรธีวุฒิพิเศษเอาเราได้ engineer ปัญญาชนีปัญญาชนีนับวิโรธีอันในวิโรธเหตุเงาเส้นเดิมเช่นเราได้อะไรอะไรก็จีวิโรมุริดาพิเศษมุริดาพิเศษได้สุเยถ้าเต็งงานวุฒิไทยวุฒิไทยโจชิมุยานในเนสิจันนามุยานในถ้าใครดูถึงไม่รู้เลยที่ได้ไหมอุปสรรคใดตัดแต่งบูชาไหมกูหากูเอ็ดลูกอุปดีอุปสรรคเลไรมังงานเอ็ดวิลิดเน็ตดวิบิโรที่อุปสรรคเลไรส่วนอุปสรรคเลไรเลไรเสจเจ้าชิมุยานี่แดงเลนี่เราไปยี่ชูเลยยังงมโยตุโยตาดีชูพิจารณาในวิรคาเรยีไอ้ยาวนานเลยเอ็นจิเนียร์เรื่องการพิจารณาเรื่องยี่ไอ้นั่นยาวชูซาจารย์เราจีบีโร่ยี่ชูไดยี่ต้าไดกูฮะตุ้มยานเนี่ยพัฒนาเนี่ยเอ็นจิเนียร์เนี่ยพัฒนาเนี่ยพี่ดูอาลุนเนี่ยพัฒนาเนี่ยที่ยี่ลีเนี่ยยี่ลีอันเนี่ยเด็กพัฒนาเนี่ยลู่ไดงะต้องพิจารณาไปสั่งไปลุที่ยีเดียแล้วไงที่สเนกยีเบสเนกันแล้วใช้ประโยชน์ชีนี่ยีเลือดควบเต่าดองมาไอ้ดิสิชันดามุเลยใหญ่สิชันดามุมีอะไรมาใหญ่ไหนยังงมยูดูมิวดาริอัญญาสุกาละเพ็บเป็นมาด้วยผู้แต่แม้ไอ้นั่งอะยินวิจารต่อจาเรทรมยมยาเลยไปดีละเพ็ดตุซาจาเรยังคงยาวดีที่สุดพระเล่าดูอันยายโดยแชมป์เย็นยังคงยาวดีกาตมาหน้าวิโรดีจะจัดท่าในอ่างเราได้ดูดีหน้าวิไอดีละเพ็ดเป็นเอกุใส่ได้ลุเรียละเพ็ดใส่ผิวได้ลุเรียแต่เป็นยังใส่อะไรแต่เป็นยังอยู่ผิวสุอยู่อย่างไรไอ้ที่เนี่ยมันจะเป็นกุศลยาวไรสุดเล็บเบาเมียวเมียวสุดแช่แช่จนอะไรแต่เช่นเมียวสุดพยากาดีย้อนรู้พระบริบาดามีสิวิดังง่ายอัตตะตุมยานะสัสสนิเรต้าวได้ยีลิตขึ้น
ခုဒီမှာတောက်တဲ့ရေလေးတစ်ခွက်ကိုပဲကြည့်။ဒါကြိုးဖြူကန်နေလာနေဆိုရင်ဒီရေခွက်ထဲရောက်အောင်လူပေါင်းဘလောက်ရဲ့အင်အားဒီထဲပါလာတယ်။အများကြီးပါလာတယ်။ဒီအားလေးကိုကြည့်ပြီးတော့တဏှုတ္တကောသဒုဘရောသအပကိသောသတန်လူကဝုဒ္ဓိ appreciate လုပ်တတ်တာတန်ဖိုးတတ်တာတန်ဖိုးတတ်တဲ့ရင်ဒီထဲမှာရှိတဲ့ရေတစ်ခွက်တန်ဖိုးကမြင့်တက်ပါလေမမေ့မယော့မမေ့ရင်မယော့ဘူးတဲ့ဒီရေထဲမှာပါတဲ့လူအလုံးရဲ့အင်အားကိုမမေ့တဲ့ခါကျတော့ဒီရေရဲ့တန်ဖိုးလည်းမယော့တော့အဲ့ဒီလူတွေကိုမေ့လိုက်တာနဲ့ဒီရေထဲမှာဒါငါအိမ်ဒါငါငါရေဒါငါဝယ်နိုင်တယ်ဒါငါပိုက်ဆံပေးပြီးတော့ဝယ်ထားတဲ့ရေအဲ့လိုငါငါတွေဖြစ်သွားတာနဲ့ဒီရေရဲ့တန်ဖိုးကျသွားတယ်မမေ့ရင်မလျော့ဘူးမေ့ရင်လျော့တယ်ဘယ်နေရာမှာမမေ့ရမှာတော့ဆိုတော့အတုံးပြူတဲ့နေရာမှာမမေ့ဘူးအတုံးကြည့်တဲ့နေရာမှာမမေ့ဘူး။ပါဠိလိုပြောရစင်ဘောကဒုက္ခတဲ့။နံပါတ်၁ကအဋ္ဌိဒုက္ခ။ရှိလို့ပိုင်ဆိုင်ထားလို့စိတ်အဲ့ဒီကနေပြီးတော့စိတ်ချမ်းသာအောင်အလေးချင်းလုပ်ထားတယ်။စိတ်ချမ်းသာမှုမုဒိတာ။အခုကြတော့ဘောကဒုက္ခအတုံးပြူတာနေပြီးတော့ရရှိနိုင်တဲ့ဒုက္ခတငယ်ချင်းနဲ့တွေ့ရင်တငယ်ချင်းရှိတာကတမျိုးတငယ်ချင်းနဲ့တွေ့တဲ့အခါမှာတငယ်ချင်းနဲ့ပြောရဆိုရအကြံဉာဏ်တွေထေထောင်းရစိတ်ဖြစ်လက်ပြောစကားတွေပြောရအချင်းချင်းဒီလိုဟိုပေါင်းပြီးတော့ community ဖွဲ့စည်းရလူတိုင်းဝိုင်းထဲမှာနေရတာဒါတွေကိုတန်ဖိုးသိတယ်မအေးမိပါလဲဒီတိုင်းမရှိနေတဲ့အချိန်မှာတန်ဖိုးတည်ဖို့ရှိနေတဲ့အချိန်မှာတန်ဖိုးတည်ဖို့ရှိတဲ့အချိန်မှာကိုကအကြံဉာဏ်လေးလိုချင်တယ်နှွေးထွေးမှုလိုချင်တယ်ဒါမှမဟုတ်ပြုစုချင်တယ်ဒါကတော့ဘောကဒုက္ခဒီနေ့ပြောတယ်စိတ်ချမ်းသာမှုမျိုးထာကြောင့်တရားနာပေတတ်ညာစားတဲ့နေရာဝတ်တဲ့နေရာသွားတဲ့နေရာပစ္စည်းအသုံးပြုတဲ့နေရာမှာမတိစိတ်နဲ့လွတ်မထားဘဲနဲ့တိစိတ်နဲ့သွားဖို့စားဖို့ဝတ်ဖို့ပစ္စည်းတွေအသုံးပြုဖို့အဲ့ဒီလိုအသုံးပြုတယ်ဆိုရင်ပစ္စည်းတွေတန်ဖို့လဲပို့ပြီးတော့တက်တယ်ဘဝရဲ့တန်ဖို့လဲပို့ပြီးတော့မြင့်သွားတယ်ပြောနိုင်တဲ့ပုဂ္ဂိုလ်များပြောနိုင်ကြပါစေအားလုံးကျမ်းချမ်းသာကြပါစေသာဓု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 ဆွေရံတော်ကြသည်တိရဏနာနဲ့တေတာပေါ့